လူတယောက်ဟာရမ်းချစ်ရတဲ့လူတယောက်ဆိုတာရှိဘူးမှာပဲလေကျွန်တော်မှလည်းရှိဘူးတယ်ကျွန်တော်သူ့အကြောင်း diary လေးတစ်ခုရေးထားတယ်သူ့နာမည်ဟာနင်းတယ်ကျွန်တော်ချစ်တဲ့ကောင်မလေးနာမည်ကနင်းပါသူ့ချင်းကငယ်ငယ်တည်းကရေချိုးဖို့ဆိုပြင်းတာညစ်ပတ်ရင်းတာခင်မင်ပေါင်းသိလာရင်းကွာចောင်းသွားတိုင်းမှာသူ့ရဲ့နောက်ကစပိန်လေးကိုနင်းကဒီလိုပဲဗျသူက body လဲမလှသူ့ကိုကြိုက်တဲ့ကောင်တွေကိုဆိုကျွန်တော်ကအရန်ကိုပို့ရကုတလဲမရသူ့မှာထူမချနာတဲ့ကွာချုပ်ကောင်တွေကကျွန်တော်ကိုပြောတယ်ကောက်ရိုးပုံနားကလရအေးဟာသူတို့ပြောသလိုများဖြစ်နေပြီလားလူမေးတော့သူကပြောတယ်နင်ကလည်းလုတ်ပြန်ပြီဟာလုတ်ချက်စီကပြောနေတဲ့သူတွေကဟုတ်မှန်ရေးကြလူမျိုးတွေသူကပြောတော့ရှုပ်ကတဲ့နာကကြုတ်မှန်သည်ဗျလက်မထောင်နေထားနဲ့တက်နှက်ကောင်တေသွားမယ်ချို့တွေကဝေဝါစတောထဲမှာနေထားမယ်အေးဆေးမှာနေစားမပြတ်မင်းနဲ့ကတကယ်အစားမတ်အောင်ယေစုကဝယ်ထားတယ်လက်ထဲကမုတ်လင်များတော့လူကစားတာဘယ်ဝါနေမာရဲတကယ်ဆိုမင်းလေးသိတဲ့တကယ်ချင်းကနေဖွင့်ပြဖို့ကမင်းနဲ့လူအပ်တဲ့ရင်နာတယ်နင်ဖွင့်ပြဖို့မကြိုးစားနဲ့နင်ပြေအရင်တကယ်ချင်းနဲ့နောက်ကောက်ချင်ရင်နဲ့မင်းပဲငါမစကိန်းစောတာခုတတိပါသူနဲ့ငါနဲ့မိုးလင်းအောင်အိတ်တက်တာခုတတိပါသူနဲ့ငါနဲ့ထိတ်ပေါက်တာသူနဲ့ငါနဲ့တက်စော်လဲသူနဲ့ငါနဲ့ဒါပေမဲ့စေးကန်းသွားရင်လိုက်ပို့တာသူနဲ့ငါနဲ့မင်းကြိုက်တဲ့ကလားကားတွေရွေးပြီးအကုန်လုံးငါဖြတ်ထန်းသီးနဲ့တောတညက်တွေပေးဖို့မင်းအိမ်ဘက်လာခဲ့လက်တော့မှအချိန်တက်လာတယ်ဘိုင်းအောင်လို့ငိမ့်သက်စွာနဲ့အိမ်ဘက်ငါလက်ပြန်ခဲ့ချိန်လန်နိုးခဲ့တာအိမ်မက်ပါပဲနည်းနည်းလေးတော့အေးဖြော်ပြီးပါဘော်ဒါရဲ့တကြံတွင်းလုံးကတော့မုံလုံးရေပေါ်ပျော်စရာပဲသူ့ကိုနောက်မယ်ဆိုပြီးငြိုအီးလေးတာမတော်တာနဲ့ဓာရှာလို့ဒုက္ခရောက်ကမျက်စိဆက်တာကျွန်တော်ပါပဲတော်ပါတယ်သူကလို့ချီကျူးခဲ့လို့မျက်စိဆက်လို့အတော်နာလဲငါပျော်ပါတယ်ကောပါတယ်ဘော်ဒါရဲ့ဆိုပြီးသူကျွန်တော်မျက်လုံးကိုတစ်ခါနဲ့မုံတော့တွေးတွေထွက်ကစင်ပါတယ်ရိုးရိုးလေးမမုတ်ပါငါ့ကိုတငယ်ချင်းရဲ့တကယ်တော့လက်တဲ့ဆန်းလို့ငါကမမြင်ရတာနဲ့ငါလို့လှုပ်ဆန်းပါလင်းကြောင့်မျက်လုံးတကယ်ကမြင်ရမှာကိုငါကြောက်တာဒီတိုင်းနဲ့မှုရနေကိုငါလည်းမမြင်သေးလေမင်းရဲ့တန်လေးချလိုက်ရင်ကိုမင်းကိုပြောလဲမပြောရဲခဲ့တာနဲ့စိတ်ကူးလေးတဲ့တောင်ကြောက်နေတော့တယ်နင်ပါတယ်တကယ်ဆိုမင်းလေးသိတဲ့တကယ်ချင်းကနေဖွင့်ပြဖို့ကမင်းနဲ့လိုအပ်တဲ့ရင်နာတယ်နင်ဖွင့်ပြဖို့မကြိုးစားနဲ့နင်ပြေအရင်တကယ်ချင်းနဲ့နောက်ကောက်ချင်ရင်နဲ့မင်းပဲငါမစကိန်းစောတာခုတတိပါသူနဲ့ငါနဲ့မိုးလင်းအောင်အိတ်တက်တာခုတတိပါသူနဲ့ငါနဲ့ထိတ်ပေါက်တာသူနဲ့ငါနဲ့တက်စော်လဲသူနဲ့ငါနဲ့ဒါပေမဲ့စေးကန်းသွားရင်လိုက်ပို့တာသူနဲ့ငါနဲ့မင်းကြိုက်တဲ့ကလားကားတွေရွေးပြီးအကုန်လုံးငါဖြတ်ထန်းသီးနဲ့တောတညက်တွေပေးဖို့မင်းအိမ်ဘက်လာခဲ့လက်တော့မှအချိန်တက်လာတယ်ဘိုင်းအောင်လို့ငြိမ်သက်စွာနဲ့အိမ်ဘက်ငါလက်ပြန်ခဲ့ချိန်လန်လို့ခဲ့တာအိမ်မက်ပါပဲအဲ့လိုနဲ့သူ့ကိုကျွန်တော်ချစ်တယ်လို့တစ်သက်လုံးမပြောတော့ပါဘူးအားကြီးကျွန်တော်နေတတ်ပါတယ်အခုဆိုရင်ကျွန်တော်ရဲ့ဒုက္ခတွေကိုတယောက်ကလည်းရနေတော့ပြီလေငါနဲ့ကိုအများပဲသတိရနေမှာပါဒီနေ့အခုဒီရှင်းလေးကိုကြားရင်ငါတို့ငယ်ငယ်တုန်းကလုပ်ခဲ့တဲ့ပေါက်ခဲ့ရတယ်ပြောစရာအကြောင်းတွေကိုသတိရနေပါနော်တွေ့မှမိုးဝဲကျွေးပါတငယ်ချင်းနင်ပါတယ်တကယ်ဆိုမင်းလေးသိတဲ့တကယ်ချင်းကနေဖွင့်ပြဖို့ကမင်းနဲ့လိုအပ်တဲ့ရင်နာတယ်နင်ဖွင့်ပြဖို့မကြိုးစားနဲ့နင်ပြေအရင်တကယ်ချင်းနဲ့နောက်ကောက်ချင်ရင်မင်းပဲ